အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာတီဗီယူတျူဘ်ချန်နယ်လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးများအတွက်ကျွန်တော်အခုဆက်လက်တင်ဆက်ပေးသွားမယ့်အမှုပညာရှင်သတင်းလေးကတော့ချစ်ပရိသတ်ကြီးများအတွက်သူမရဲ့ဘဝမှာတင်းထောင်ကြီးဆုံးရှုံးခဲ့ရကြောင်းရှင်ဖွင့်လာတဲ့မင်းသမီးစီစဉ်စုံမြင့်အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်ပရိသတ်ကြီးရဲ့မင်းသမီးကြီး
လက်ရှိမှာတော့တရုတ်ဆောင်စစ်စင်စုံမြစ်ကလူတင်ညာလုပ်တွေကိုပြန်လုပ်နေပြီးကျောင်းညာရဲ့ရိုက်ကူးနေရတာလည်းဖြစ်ပါတယ်ဒီကနေ့မှာတော့စစ်စင်စုံမြစ်ကစီးပွားရေးစားလုံးက 3000 ကြီးဆုံးရှုံးခဲ့ရကြောင်းကိုရင်ဖွင့်လာတာပဲဖြစ်ပါတယ်ခင်ဗျာစစ်စင်စုံမြစ်ကစီးပွားရေးစားလုံးကတဲ့အချိန်မှာအတွေ့အကြုံတွေလို့အမြတ်ပြန်မရပဲတိတ်ရထောင်ကြီးဆုံးရှုံးခဲ့ဘူးလေဆိုပြီးရင်ဖွင့်လာတာပဲဖြစ်ပါတယ်ခင်ဗျာ